င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့မေလ17ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီလာဒီနေ့သတင်းတွေထဲမှာတော့ချင်းကာကွယ်ရေးတပ်ဖွဲ့ CDF စံတန်းရဲ့ဌာနချုပ်ကိုစစ်ကောင်စီတပ်ဖွဲ့ကဒီနေ့မနက်ပိုင်းတနအိဝင်းကျင်လောက်မှာတိုက်လေရင်နဲ့နှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ပြီးတဲ့နောက်ဟာခါမတူဘီလန်းကိုပိတ်ထားလိုက်ရပါတယ်။တိုက်ပွဲအပြင်းထန်ဖြစ်ပွားမှုတွေကြောင့်ဟာခါမျိုးပေါ်ကိုစစ်ဘေးတိမ်းရှောင်လာသူပို့ပြီးတော့များပြားလာနေပြီးစားနပ်ရိက္ခာအထောက်ပံ့တွေလိုအပ်နေပါတယ်။သတင်းလွှာတွေထဲမှာတော့မုံရွာမြို့လဝကယုံဟောင်းသားမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေတိုက်ခိုက်ခံလိုက်ရတဲ့အကြောင်းသတင်းပေးပို့ချက်နဲ့စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းထင်ရှားတဲ့အဆိုတော်ဘဝကနေအိမ်နီးချင်းနိုင်ငံမှာခိုလုံခဲ့ရပေမဲ့နှွေဦးတော်လန်ရင်ကိုတတောင်းတနေရနေပန့်ပိုးပေးနေတဲ့ချင်းအဆိုတော်ထွန်းခံအကြောင်းကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ချင်းကကွယ်ရေးတပ် CDF စံတန်ဌာနချုပ်ကိုစစ်ကောင်စီတပ်ဖွဲ့ကဒီမနက်တနအိဝင်းကျင်ချင်းခန့်တုံးကတိုက်လေရင်နဲ့နှစ်ကြိမ်ထပ်မံပုံကျဲတိုက်ခိုက်ခဲ့တဲ့နောက်ဟာခါမတူပြည်လမ်းကိုလည်းယာယီပိတ်ထားလိုက်ပါတယ်။ဒီမနက်ပုံကျဲတိုက်ခိုက်မှုမှာထိခိုက်ပျက်စီးမှုရှိမရှိမြင်ပြီးဆက်တွယ်မှုအခက်အခဲကြောင့်အသေးစိတ်မသိရသေးပါဘူး။ CDF စံတန်ထင်းချုပ်နယ်မြေကခွာပြီးကျေးရွာနဲ့ CDF စံတန်ဗဟိုအလုံးမှုဆောင်ကောင်စီရုံးကိုမေလ၈ရက်နေ့ကလည်းစစ်ကောင်စီတပ်ဖွဲ့က MI-35 ရဲ့ဘုံကျဲတိုက်ခိုက်ခဲ့လို့လက်ထောက်ထွေထွေတွင်ရင်မူဆလိုင်းစင်ကွန်းနေနဲ့တပ်ခွဲမူဆလိုင်းတူလျန်မုံတို့ကြဆုံးခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့နဲ့ချင်းကကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲအပြင်းထန်ဖြစ်ပွားနေမှုတွေကြောင့်ဟာခါမျိုးပေါ်ကိုစစ်ဘေးတိမ်းရှောင်လာသူတွေပို့ပြီးတော့များပြားလာနေပြီးသူတို့တွေအတွက်စားနပ်ရိက္ခာအထောက်ပံ့တွေလိုအပ်နေတယ်လို့လည်းဟာခါမျိုးနဲ့စစ်ဘေးရှောင်စောင့်ရှောက်ရေးအဖွဲ့ဝင်တယောက်ကပြောပါတယ်ဟာခါမျိုးနဲ့ကလေးဟာခါလမ်းမပေါ်နဲ့ဟာခါကန့်ကိုကြာကလမ်းမတလျှောက်မှာစစ်ကောင်စီတပ်ဖွဲ့နဲ့ချင်းကကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားနေတာတလားလောက်ကြာမြင့်လာတဲ့အချိန်မှာတော့ကလမ်းဘေးတလျှောက်ကကြေးရွာတွေဟာရွာလုံးကျွစစ်ဘေးတိမ်းရှောင်နေကြရတာဖြစ်ပါတယ်အဲ့ဒီကြေးရွာတွေကတော့ဟာခါနဲ့ဖလန်အကြာကချွန်ကျုံရမ်ထလိုတော့ထက်ရွာတလန်းစာရွာအပါဝင်ဟာခကန်ကိုကြားမှာရှိတဲ့ကြေးရွာတွေဖြစ်ပြီးလူဦးရေထောင်ချီထွက်ပြေးနေရတာဖြစ်ပါတယ်လက်ရှိဟာခမျိုးပေါ်မှာစစ်ဘေးရှောင်နေရတဲ့အိမ်ကြီးကတော့988အိမ်လူဦးရေကတော့2182ယောက်နဲ့ကြေးရွာတွေမှာစစ်ဘေးရှောင်လူဦးရေ9000ကျော်ရှိနေတယ်လို့ဟာခမျိုးနဲ့စစ်ဘေးရှောင်စောင့်ရှောက်ရေးအဖွဲ့ရဲ့စီးရင်တွေအရသိရပါတယ်လေကြောင်းအုံပြတိုက်ခိုက်မှုကိုတာတိကထားလှုပ်ဆောင်လာတဲ့စစ်ကောင်စီကိုတံပြန်တော်လံဖို့အတိကကြတဲ့အရေးပေါ်လိုအပ်ချက်တစ်ခုဖြစ်တဲ့ point 5တနအတွက် campaign ကိုအားဖြစ်ပေးကြဖို့ KNDF ကမြစ်တာရက်ခံလိုက်ပါတယ်2023ခုနှစ်မတ်လကစပြီးဒီကနေ့ဒီချိန်ထိ Greenie ကိုအင်အားလုံးကြီးနဲ့ထိုးစစ်ဆင်နေတဲ့တိုက်ရင်အားလည်းနဲ့ခေရန်ရိတ်ခါတွေကိုရဟရန်အုံပြပြီးဖြစ်တင်လာတာတွေကိုစစ်ကောင်စီကအတိအကထားလှုပ်ဆောင်လာနေတယ်လို့ဂရီနီမျိုးတာကာကိုရေးတပ်ဖွဲ့ KNDF ရဲ့တင်ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်။လေကြောင်းအတိအကထားတုံးပြတိုက်ခိုက်လာတဲ့စစ်ကောင်စီတပ်ကိုပြူဟာကြတဲ့စစ်စင်ရေးတွေနဲ့ပြန်လည်တော်လာနိုင်ဖို့ဂရီနီမျိုးတာကာကိုရေးတပ် KNDF ကနေဂရီနီ point 5 campaign တစ်ခုကိုပြုလုပ်နေပြီးပါဝင်ပေးကြဖို့ဂရီနီမျိုးတာကာကိုရေးတပ် KNDF ဥက္ကဋ္ဌခွန်ပီထူးကလည်းNST Facebook မှာပြီးခဲ့တဲ့ April 24ရက်နေ့ကစတင်တိုက်တွန်းတောင်းဆိုထားပါတယ်ကမ်ပိန်းကာလကို April 23ရက်နေ့ကနေမေလ23ရက်နေ့ထိတက်မှတ်ထားပြီးဒေါ်လာ4,000ရရှိဖို့မျှဝေထားကြတာဖြစ်ပါတယ်ဒီမော့ဆိုမြို့နယ်နောက်ဘက်ချမ်းမှာရှိတဲ့စစ်ဘေးရှောင်စခန်းတနေရာမှာတော့လူဦးရေ 2,000 ဝန်းကျင်ဟာတောက်သုံးရင်ရရှိဖို့အတွက်9မိုင်လောက်အကွာမှာရှိတဲ့ရေထွက်တဲ့နေရာကနေကိုထူကိုထနီးနဲ့ရေသွဲယူနေကြရတယ်လို့စစ်ဘေးရှောင်စခန်းရဲ့ရေရရှိရေးကော်မတီကပြောပါရယ်စစ်ရှောင်စခန်းမှာလူဦးရေများလာတယ်လို့ရေသွဲယူရတာဝေးတဲ့အတွက်
အခုလိုမျိုးရေပိုက်နဲ့တွေ့ပြီးတော့ရေရရှိရေကိုစူးစမ်းနေကြရတာဖြစ်တယ်လို့ဆိုပါတယ်။အရင်ကစစ်ပေးဆောင်စခန်းအရောက်ရေရောက်မယ်ဆိုလို့ရှိရင်24နာရီအတွက်ရေလီတာ1000ကျော်ရရှိမှာဖြစ်ပြီးလူဦးရေ1600အတွက်အဆင်ပြေနိုင်မယ်လို့သူကဆိုပါတယ်။ယေရှုကမဆောက်လုပ်နိုင်သေးတဲ့အတွက်မိုးကလည်းယာယီဆောက်လုပ်ထားတဲ့အထက်မှာရေကိုတူလောင်ပြီးတော့သုံးနေကြရပါတယ်ရေသွဲယူရရှိရေးအတွက်အလူရှင်မတီငွေနဲ့ရွာသူရွာသားတွေစစ်ပေးဆောင်တဦးချင်းစီရဲ့အလူငွေတွေနဲ့လှုပ်ဆောင်နေကြပေမဲ့လိုအပ်ချက်တွေရှိနေသေးတယ်လို့သူကဆက်ပြောပါတယ်။ဘင်္ဂလားပြည်နယ်အော်မှာဖြစ်ပေါ်နေတဲ့အင်အားပြင်းမှုခါဆိုင်ကလုံးမုန်တိုင်းကြောင့်မြန်မာပြည်သူ18သိန်းခွဲမုန်တိုင်းတန်ခံရနိုင်ကြောင်းကပ္ပတဘာဝပေးဆိုင်ရာတတိပေးထုတ်ပြန်ခြင်းနဲ့ပူးပေါင်းဆောင်ရွက်ခြင်းစနစ် Global Disaster Alerts and Coordination System ကထုတ်ပြန်လိုက်ပါတယ်။မုံတန်းအရှင်ကြောင့်ရခိုင်ပြည်သူ9,300စကိုင်းတိုင်းကလူဦးရေ4,400ချင်းပြည်နယ်ကလူဦးရေ9,100မကွေးတိုင်းကလူဦးရေ13,000စုစုပေါင်းလူဦးရေ18,000ခွဲမှအန္တရာယ်ရှိနိုင်တဲ့လေပြင်းတွေတိုက်ခိုက်ခံရနိုင်တယ်ရှိတယ်လို့ဖော်ပြထားပါတယ်မြန်မာနိုင်ငံကိုအမြင့်ဆုံးလေတိုက်နှုန်း169ကီလိုမီတာတနအီကို103မိုင်ကျော်တိုက်ခိုက်နိုင်တဲ့ဆိုင်ကလုံးမုံတိုင်းဝင်ရောက်တိုက်ခိုက်မဲ့အခြေအနေကြောင့်လူဦးရေ2,000ခန့်ကိုထိခိုက်နိုင်ပြီးအနီရောင်ဆင်ထုတ်ပြန်တတ်မှတ်ထားတာဖြစ်ပါတယ်ကရင်မျိုးသားအစည်းအရုံး KNU တမဟာတေတထုံခရိုင်နယ်မြေမှာပြီးခဲ့တဲ့ရက်ပိုင်းကစပြီးတော့စစ်ကောင်စီတပ်ကနေစဉ်ရက်ဆက်လေရင်နဲ့ကင်းထောက်မှုတွေဇက်တိုက်လှုပ်ဆောင်လာတယ်လို့ KNU တထုံခရိုင်တာဝန်ရှိသူတွေကတန်လွင် time ကိုပြောပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့မေလ9ရက်နေ့ကမွန်ပြည်နယ်ရေးမြို့နယ်မြောက်ပိုင်းဝါပသေးကျေးရွာအနီးမှာရှိတဲ့ PDF စခန်းနဲ့ဝါပသေးကြီးရွာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးတဲ့နောက်ကင်းညူတထုံခရိုင်နယ်မြေတဲကိုလေရင်နဲ့အဆက်မပြတ်ကင်းထောက်တာတွေလှုပ်ဆောင်လာတာဖြစ်ပါတယ်ထူးခြားမှုအနေနဲ့ကတော့စစ်ကောင်စီတပ်ဟာမေလ9ရက်နေ့တရက်တည်းမှာပဲ KNU တထုံခရိုင်နယ်မြေတွေဖြစ်တဲ့ကြိုက်ထုံနဲ့ဘီလင်းမြို့နယ်တို့မှာလေရင်နဲ့စေချိန်ထက်မနည်းလာရောက်ကင်းထောက်သွားခဲ့တယ်လို့ဆိုကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းဒေသကြီးမုံရွာမြို့လာဝကရုံဟောင်းရှိမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေတိုက်ခိုက်ခံလိုက်ရတယ်လို့ဒေသခံတွေကပြောပါရယ်။အချိန်နဲ့အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ထားပါရယ်။လာဝကရုံရှိကစစ်ကောင်စီတပ်သားအယောက်20လောက်ကိုမေလ10ရက်နေ့နေ့လယ်12နာရီအချိန်လောက်မှာမုံရွာမြို့တွင်းမဟာမိတ်တော်လှန်ရေးအင်အားစုတွေကအလေးအငိုက်တိုက်ခိုက်ခဲ့ရာတယောက်သေဆုံးပြီးတယောက်ဒဏ်ရာရရှိခဲ့တယ်လို့ Golden Eagle Force GEF တပ်ဖွဲ့ကပြန်ကြားရေးတာဝန်ခံဗိုလ်လင်းယုံကပြောပါတယ်ဒီမျက်မြင်ပေါ့ဒီအနိကကျွန်တော်ကင်းစကောက်ရှိတယ်ကွာအဲကင်းအနိကကင်းရဲ့ညင်တွေ့ချက်ရတို့နှစ်ကောင်လာတင်သွားတယ်ပေါ့အဲနှစ်ယောက်လာတင်သွားတယ်တယောက်ကတော့တို့ပေါ့ဒီပက်လက်နေခမ်းမဲ့ရှိတယ်ပေါ့နောက်တစ်ယောက်ကတော့လမောင်းကိုတို့ဒီလမောင်းကိုပတိစီးပြီးတော့ပေါ်သွားတယ်လို့ပဲကျွန်တော်တို့ပထမချက်ကအဲမျက်မြင်ရဲ့သတင်းပေးချက်ရကျွန်တော်တို့ပြန်ပြီးဟောလောက်ခဲ့တာပါအထူးရချက်ကတော့ကျွန်တော်တို့ဒီပေါ့ဒီကောင်လေးရဲ့စီုံရှိတယ်ကအဲ့မှာကျွန်တော်တို့လူအတွင်းလူရှိတယ်ကအဲ့အတွင်းလူရဲ့ပြောကြားချက်ရကျွန်တော်တို့ကအဲ့အတည်ပြုခဲ့တာပါကဒီစစ်စင်ရေးကို GEF တပ်ဖွဲ့နဲ့အတူ Brother Revolution Force မုံရနဲ့ပုံနကပျောက်ကြားတပ်ဖွဲ့တို့ကပူးပေါင်းဖော်ဆောင်ခဲ့တာဖြစ်ပြီးအထူးအခိုက်အကျဆုံးမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်ဒီစစ်စင်ရေးမှာပြည်သူတွေပူးပေါင်းပါဝင်ခဲ့တဲ့အတွက်ရာနှုန်းပြည့်အောင်မြင်ခဲ့တယ်လို့ဗိုလ်လင်းယုံကဆက်ပြောပါတယ်ပြည်သူတွေနေနဲ့တော့ဟိုအတန်းဘုလိုပြောမလဲဝမ်မောင်မူကတော့ရှိရလို့ပဲပြောမှာပေါ့ကျွန်တော်တို့ပြခတ်မှုဖြစ်တယ်ကျွန်တော်တို့ညီနေဆိုရင်သူပေါ့သူရှောင်ပြန်လှည့်သွားကြတယ်အဲ့လိုပေါ့ကျွန်တော်တို့ဒီပြတ်တော့မခတ်တော့မယ်မြင်များရယ်ဆိုရင်သူတို့ရှောင်သွားကြတယ်လို့ပေါ့ခုနောက်ပိုင်းမှာကဒီကောင်းနေဂိတ်မှန်ရယ်ဆိုရင်ကိုယ်ကြည့်သူတွေကတိတ်မဖြတ်ကြတော့ဗျကျွန်တော်တို့ကလည်းခဏသတိပေးထားဆိုတော့တိတ်မဖြတ်ကြတော့ပေါ့စစ်ကောင်စီတပ်တွေကစကိုင်းတိုင်းနေရာအနှံ့ပြားကိုတက်သားတွေထက်မှန်ပို့ဆောင်နေရတဲ့အတွက်မုံရွာမြို့ပေါ်မှာအင်အားနှဲပါနေပြီလို့ဆိုပါတယ်ဒါကြောင့်မြို့တွင်းလဲတွေမှာသူတို့ရဲ့လုံခြုံရေးအတွက်ကားလမ်းတွေကိုလည်းပိတ်ထားပြီးစိုက်ကယ်တစ်စီးစာသွားလာဖို့လောက်ပဲလမ်းဖွင့်ပေးထားတယ်လို့မြို့နေပြည်သူတွေကပြောပါတယ်။မေလ3ရက်နေ့တုန်းကလည်းမြောက်ဒီဘန်ရှိမှာကားသုံးစီးနဲ့နေရာယူထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကို GF တပ်ဖွဲ့တွေကအလေးအငိုက်ပျောက်ကြားတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားတယောက်သေဆုံးခဲ့ပါတယ်။
စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းနာမည်ကျော်အဆိုတော်ဘဝအနေအိမ်ကြီးနိုင်ငံတစ်ခုမှာတဝမ်းတစ်ခါအတွက်ရှာဖွေစားတောက်နေရပေမဲ့ຫນွေဥတော်လန်ရင်းမှာတော့တရောင်းတနေရာအနေထန်းဆောင်နေတဲ့စင်တိုင်းသားအဆိုတော်ထုံးခံအကြောင်းကိုတော့ခွန်နုတုံတရင်ဌာနကကိုရောဘက်ကစူးစီးတင်ဆက်ထားပါတယ်။ တခုနှစ်ဝင်းကျင်ကစပြီးအချက်တချင်းအေးအေးလေးတွင်ပြိတ္တရင်ပတ်ထဲနေရာယူခဲ့ပြီးယနေ့ချိန်ထိလည်းပြိတ္တရင်ထဲမှာဆွဲထင်ကြံရစ်ခဲ့တဲ့အဆိုတော်တယောက်ရှိပါတယ်။တနိုင်ကလုံးကလူငယ်ရီရဲ့အိတ်ဆက်သွားတဲ့နှလုံးသားတွေကိုအချက်ဆွမ်းအားနဲ့နူးထဆီခဲ့သူလည်းဖြစ်ပါတယ်။သူကတော့ချင်းပြည်နယ်မြောက်ပိုင်းတွန်းဆံမြို့ကချင်းတိုင်းရင်သားထုံးခံပဲဖြစ်ပါတယ်။သူဟာ2009ခုနှစ်မ
ာထုံးခံဆိုတဲ့နာမည်ဟာမတိသူမရှိလောက်အောင်ဝဲဝဲကွဲအောင်မြင်လာခဲ့ပါတယ်။သူဂီတလောကရဲ့စတင်ဝင်ရောက်လာတဲ့အခြေအနေနဲ့ပတ်သက်ပြီးကိုထုံးခံကယခုလိုပြောဆိုပါတယ်။ကျွန်တော်ကလက်ချင်းလုံငယ်ထဲမှာပါဝင်တယ်။ဆန်နေကူလာမြစားတဲ့နောက်ပြီးတော့ Church Choir စတင်တော့ဆိုကျွန်တော်ငါးသားလောက်ပဲရှိတယ်။အဲအိမ်မှာလာတင်တော့အဲတော့ဆို Friday Saturday night မှာလုံငယ်တယ်အိမ်မှာတော့တင်တယ်အဲ့တော့တပတ်ချက်တင်ပြီးအဲ့လိုမျိုးလာအိမ်မှာလာတင်တော့အာခွာရလေးသားတွေကဖျားချီစိုးတော့နဲ့ကိုယ့်ရဲ့ဗီဇအခေါ်မလားအဲ့ဒါနေစပြီးတော့အဲ့ဒါချတော့83လောက်ရှိနေတယ်နောက်85 86 86လောက်ကလည်းခွာရလေးသားလုပ်နေပြီအဲ့ကကတည်းကတချင်းလဲကိုယ့်အကူအာစမ်းပြီးတော့ရင်းနေပြီအာအာဂျော်ဒဲမြို့တဲပန်းစားမြို့တဲမှာဆိုညဘက်ဆိုလူမနေတဲ့လမ်းနေမှာဆိုအော်တော့လားစကားအောင်ပြီးတော့ကြောင်းစရာနည်းနည်းလောက်လုပ်ခဲ့တယ်အနာပြီးတော့ရန်ကုန်မှာမေစတူရူမှာအတန်းဖိုင်းအင်ဂျင်နီယာအလုပ်တင်တယ်အလုပ်တင်တာလဲကျွန်တော်တို့ဒီ music ဝါတနာပါပီတာဆိုတော့ပီတင်ကစအကုန်နားလေပီတာဆိုတော့အတန်းဖိုင်းတဲ့ပိုင်းမှာပြဿနာမရှိဘူးမကြဘူးချက်ချင်းအတန်းဖိုင်းလုပ်လို့ရအဲ့ဒီကနေစပြီးတော့ဒီဂီတလောကတဲ့ဝင်ရောက်သွားတာပေါ့သူရဲ့ပထမအူဆုံးမြန်မာလူထုတ်ဝေဖြန့်ချီရဲ့ပျောက်ဆုံးဝိငင်ထဲကစွမ်းအားဆိုတဲ့တခြင်းဟာဆိုရင်နောက်ပိုင်းမှာအဆူရောဂရီဟမ်ကကာဗာပြန်ဆူခဲ့တာကြောင့်ယခုနောက်မျိုးဆက်လူငယ်တွေကတော့ဂရီဟမ်ရဲ့မူရင်းတခြင်းလို့တောင်ယုံမှထင်မှတ်ကြသူတွေလည်းရှိပါတယ်တကယ်တော့စွမ်းအားတခြင်းဟာကိုထုံးခံကိုယ်တိုင်ရေးဆက်တည်ကုန်ပြီးတည်ဆူထားတဲ့တခြင်းဖြစ်ပါတယ2000ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ဆင်အနာတိတ်မှုဖြစ်လာတဲ့ချိန်မှာတော့ပြည်သူလူထုနဲ့တသားတည်းရက်တီပြီးရှီတန်းကမမရက်တီခဲ့ပါတယ်။နေဦးတော်လှန်ရေးစတင်တဲ့ချိန်မှာကြာရကန္နာကနေတက်တက်ကြွကြွပါဝင်ခဲ့တာကြောင့်တခြားအမှုပညာရှင်တွေလိုစစ်ကောင်စီကပြစ်မှတ်ထားဦးတည်လာခဲ့တာကြောင့်ယခုခါမှာတော့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ထဲမှာထွတ်ပြေးတိမ်းရှောင်ခဲ့ရပြီးပြည်ပြည်ဘဝရောက်ခဲ့ရပါတယ်။ကျွန်တော်တို့ကတောင်ပေါ်ကနေ2008ခုမှာကျွန်တော်တို့ကလေးမျိုးပြောင်းပြီးတော့အမှန်နေရင်လည်းအိမ်မှာကုံဆုံးဆိုင်လေးဖွင့်အဲ့လိုမျိုးကြွကြွနဲ့အမှုပညာနဲ့ရတဲ့ပတ်စံလေးတွေနဲ့အဲ့လိုမျိုးမိသားစုရက်တည်တာပေါ့နော်။အာနာတင်ရဲ့အင်းကြတော့ကျွန်တော်တို့ရဲ့ခံစားမှုကအမောင်ချက်တော်လို့ပဲ။ဆန္ဒပဲပေတော့ဆိုဒီမယားလည်းရောက်ပြောထလားမမေးတဲ့ကျွန်တော်တို့ရဲ့အနာဂတ်ကဘယ်လိုခေါ်လဲ။မြတ်အမောင်ကြီးချတယ်လို့ပြောဖို့ဒီမယားလည်းရောက်လဲစကားပြောဖို့ကလည်းဘာမှမရှိဘူး။ယခုလက်ရှိမှာတော့မီဇိုရမ်ပြည်နယ်ဂျမ်ဖိုင်းမြို့မှာမိသားစုနဲ့အတူနေထိုင်ပြီးဘဝရည်တည်ရေးအတွက် S4 ဆိုတဲ့လက်ဖက်ဆိုင်လေးဖွင့်လှစ်ပြီးတော့ຫນွေဦးတော်လှန်ရေးအတွက်တပ်နိုင်တဲ့ဘက်ကနေကြာရတာဝန်ကိုထမ်းဆောင်လက်ရှိပါတယ်ကိုထုံးခန့်ဟာမီဇိုရမ်ပြည်နယ်ဘက်ကိုရောက်ရှိသွားခဲ့ပြီးမဲ့စစ်အာဏာရှင်စနစ်ဆန့်ကျင်တော်လှန်မှုမှာနောက်ွယ်ကနေထောက်ပို့တပ်သားအနေနဲ့စစ်ဘေးရှောင်တွေကိုငြိရေးတော်လှန်ရေးတပ်ဖွဲ့တွေအတွက်ရန်ပုံငွေရှာဖွေရေးဂီတဖျော်ဖြေပွဲတွေမှာအားဖြည့်ပါဝင်ခဲ့ရင်ယနေ့ချိန်ထိသူကျွမ်းကျင်တဲ့အမှုပညာကဏ္ဍကနေຫນွေဦးတော်လှန်ရေးအတွက်ဆက်လက်တိုက်ပွဲဝင်နေစေပဲဖြစ်ပါလေ နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။